အားလုံးပဲမင်္ဂလာပါရှင်ဖိမ် channel အနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာတော့ကျမတို့ဒီနေ့စဉ်ဘဝမှာပေါ့နော်စိတ်ဆိုးတဲ့အခါမှာကျမတို့3လေးတုံးထားရှိတဲ့ထိုင်းစကားလုံးလေး3လုံးနဲ့ပတ်သက်ပြီးတော့လာပြီးတော့မျှဝေပြီးတော့မှာဖြစ်ပါတယ်ရှင်ပထမဆုံးစကားလုံးလေးကတော့ကရို့ဆိုတာကစိတ်ဆိုးသည်ကရို့စိတ်ဆိုးသည်ပေါ့နော်တို့ကျမတို့ဒါအကုန်လုံးတီးကြတဲ့အတိုင်းပေါ့နော်ဒီစကားလုံးလေးကရင်းနှီးကြမယ်လို့ထင်ပါတယ်စာကြောင်းလေးအနေနဲ့ပြန်ဆိုကြည့်ပါမယ်ผมโกรธเพื่อนผมมากเพราะมันมากช้าผมဆိုတာကကျွန်ုပ်ပေါ့နော်โกรธဆိုတာကစိတ်ဆိုးဒီเพื่อนผมဆိုတာကငါရဲ့တငယ်ချင်းပေါ့နော်เพราะဘာလို့လဲဆိုလို့ရှိရင်တဲ့มันมาช้าဆိုတာကมันဆိုတာကသူရဲ့ဒီเพื่อนဆိုတဲ့စကားလုံးကိုပြန်ညွှန်းထားပါသူကပေါ့နော်လာတာနောက်ကျတဲ့အတွက်ကြောင့်ငါသူအရင်စိတ်ဆိုးတယ်ပေါ့အဲ့လိုပုံစံနဲ့ပြောထားပါပြန်ဆိုကြည့်ပါမယ်ผมโกรธเพื่อนผมมากเพราะมันมาช้าဒုတိယစကားလုံးလေးကတော့မိုးဟူဆိုတာကခုနကဒီကရို့ဆိုတဲ့စကားလုံးထက်တော့နည်းနည်းလေးပို့သွားရပေါ့နော်တွားကြတော့ဒီစိတ်ဆိုးတယ်ဒါမဲ့တော့ပောက်ကွဲတဲ့feeling ပါတယ်ပေါ့နော်ဒီမှာကြခုနကပြောတဲ့စာကြောင်းလေးလိုပဲဒီဟာကိုလည်းအဲဒီစာကြောင်းလေးနဲ့ဆက်ဆက်ပြီးပြန်ပြောပေးတော့မှာဖြစ်ပါတယ်ผมโมโหเพื่อนผมมากก็เลยกลับบ้านผมဆိုတာကကျွန်ုပ်ပေါ့နော်โมโหဆိုတာကစိတ်ဆိုးတယ်เพื่อนผมมากဆိုတာကခုနငါရဲ့တငယ်ချင်းပေါ့နော်ก็เลยဆိုတာကဒါကြောင့်မို့တဲ့ကလပ်บ้านဆိုတာကငါအိမ်ပြန်လိုက်တယ်ငါတငယ်ချင်းကိုစိတ်အယမ်းဆိုးတဲ့အတွက်ကြောင့်မို့ငါအိမ်ပြန်သွားလိုက်တယ်ပေါ့နော်စာကြောင်းလေးပြန်ဆိုကြည့်ပါမယ်ผมโมโหเพื่อนผมมากก็เลยกลับบ้านနောက်ထပ်စာလုံးလေးကတော့ขี้โมโหပေါ့နော်ขี้โมโหဆိုတာကစိတ်ဆိုးလွယ်တယ်ပေါ့နော်စာကြောင်းလေးအနေနဲ့ပြန်ဆိုကြည့်ပါမယ်ผมเป็นคนขี้โมโหဆိုတာကผมဆိုတာကကျွန်ုပ်ပေါ့နော်เป็นဆိုတာကဖြစ်တယ်คนဆိုတာကလူပေါ့နော်ขี้โมโหဆိုတာကဒီစိတ်ဆိုးလွယ်တဲ့လူပေါ့နော်သူစာကြောင်းတစ်ကြောင်းလုံးပြန်ဆိုကြည့်ပါမယ်ผมเป็นคนขี้โมโหဆိုတာကငါစိတ်ဆိုးလွယ်တဲ့လူပဲနော်ဆိုပြီးတော့သူ့အကြောင်းသူပြန်ပြောတဲ့ဟာလေးပေါ့နော်ဒီကနေ့တင်ပြတော့ပေးမယ်စာလုံးလေးရတော့ဒီလောက်ပါပဲရှင်အားလုံးကျေးဇူးတင်ပါတယ်